Okay, Ming Lao. Confidence, confident.
so အတွေ့အကြုံများလာရင် confident တက်လာဆိုတော့အဲ့တော့ခုနကပြောနေပညာတက်မြောက်မှုလို့ခေါ်တဲ့ sufficient နေအဲဒါတွေရေးကြည့်တယ်ခုနကအခုကျွန်တော်ပြောနေ presentation အဲလောက်ပါများတဲ့သူဒီ confident ပို့တက်လာတယ်ဆိုတော့အဲ့တော့ကျွန်တော်တော့ဟိုအထိကခုန confident နဲ့ပတ်သက်ပြီးရင်စကလုံးနှလုံးပါပဲ educate ဖြစ်အောင်လုပ်ပါအဲဒီနေ့ပဲမှာ educate များများဖြစ်လာ confident တက်လာတယ်ဟုတ်ကဲ့ဟုတ် presentation လုပ်တဲ့အခါမှာဒီအများကြီးမှာကျားရုပ်လိုမျိုးတော့ presentation ဟုတ်ကဲ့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 သူကအန်โทဖိုဗီယာပေါ့နော်ဟုတ်ကဲ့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 အဲ့လိုမင်းဆိုင်လာတဲ့အခါမှာပေါ့နော်ဘယ်လိုဖြေရမလဲဆိုတာပြောပြချင်အဓိကဟိုဖေးရနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုဆန်စင်ကာပူမှာအဲ့ဖေးရကိုဟို break through လုပ်တဲ့ဟာလေးတခုအရင်သဘောကျပါတော့ဖေးရကိုဘယ်လိုလုံးအောင်မလဲဆိုရင်တော့ opposite တွေးရဥပမာအာကိုကပေးတဲ့ကိုကြောက်နေတယ်အဲ့ဒါဆိုရင်ကိုအဲ့တော့ opposite ပြန်စမ်းတာလားအပိသက်ကမြငါ့ကိုကြောက်နေမလားပဲအဲဆိုတော့ opposite view ပေါ့နော်အဲဆိုလို့ချင်တာငါဒါကိုမလုပ်နိုင်ဘူးအဲဒီရောင်ငါကြောက်နေမဟုတ်ဒီရောင်ငါ့ကိုတောင်ပြန်ကြောက်နေရတယ်ငါလုပ်နိုင်တယ်အဲဆိုတော့ဒီလိုမျိုး opposite side of view ပေါ့ဆိုတော့အဲအဲအဲ့ဒီဟာမျိုးလေးကျွန်တော်ကပြန်ဆန်းတာပိသက်တွေလည်းပေါ့နော်ဟုတ်ကဲ့ကြောက်ကြောက်ကိုကျော်လောမယ်ဆိုရင်စကားလက်ဆောင်လေး fine နဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆက်ကြည့်ရအောင်ဟုတ်ဟို public speaking လေ public speaking ဘယ်လိုရှိရော public speaking တွေဆိုလူနှစ်ယောက်ရှိမှလည်းပြောရတာ public speaking မှန်ပါတယ်မှန်ပါတယ်ပို့လိုက်ဆို public ဖြစ်သွားတာဟုတ်ကဲ့ဒါလည်း public ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မှန်ပါတယ်မှန်ပါတယ်ဒါလို့ sophia ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဟိုက psychology တိုင်းမှာဟိုကျွန်တော် human science ကျွန်တော်ပြီးလာပြီဆိုတော့ ENT ဆက်ဆက်လို့ရှိ PND PND ဟုတ် AND ဟုတ်ကဲ့ဟုတ်ကဲ့ဩ AND ဟုတ်တယ် what is that ဆိုဘာဘာရဲ့ error လဲဆိုလို့ရှိရင်ဆို automatic negative thoughtautomatic negative thought ပဲတကောโอเคဒီဒီမှာသူမလုပ်ဘူးတဲ့အလုပ်တစ်ခုစပြီးလုပ်မယ်ဆိုရင်ဒီရဲ့အနောက်ကဒါမဖြစ်နိုင်ဘူးဆိုတော့ negative thought automatic negative thought public speaking ဆိုတော့သူမလုပ်ဘူးတဲ့အရာတွေတော့ကျွန်တော်ကိုတက်လိုက်ပြီးဆိုရင်တချို့အဲဒူးတွေတုံတာလေးပြီးရှင်အတန်လေးမမှန်တာလေးနောက်ပြီးရှင်ချွေးကြီးကျန်တာလေးဒါကိုလူတိုင်းမှကြုံရမယ်ဟုတ်ကဲ့ဒါသဘာဝပြီးတာကြောက်ပေါ့အဲ့တော့ကျွန်တော်ဥနောက်မှာဟိုထုတ်တဲ့ chemical နှစ်မျိုးရှိရော fight or flight โอเคโอเคมามาเลยไม่รู้นะดาวมันถั่วปีมามาเลยอันนี้มาตัวตุ๊กยังชุบพี่ถ้าแบบชุยเปลี่ยนไปดูอีตรงน่ะถั่วปีได้มั้ยใช่มั้ยตรงตุ๊กไม่ปีอ่ะโอ้ตอนนี้ออโตเมติกเนกาทีฟทอร์ถั่วละอยู่คุณน่ะเสียดีนี้เปล่าดูย้อมเปลี่ยนนี้เปลี่ยนตู้ได้อ่ะเออก็แต่เดี๋ยวนี้กูนี่ลงมาซ่าไม่ดีคือฉิงดาวนี้ปีได้แล้วเจอเราน้องซุปติดทีนี้เนี่ยพอบ่เสียยี้กูเลลาเลยอ่ะไม่เสียยี้กูนี่ก็เป็นโอเคโอเคแล้วมันชินน่ะนางเราตายในปกติที่นี่กูนี่กูเลลาเลยอ่ะแต่เป็นดีนี้อกุลงกูผิดเสียไม่ดีမှန်ပါလေမှန်ပါဆရာလူတည်းလာလို့ရတယ်ဆရာကြီးတန်းသူဖြစ်ကြမလို့ဆိုလူကြီးကဟိုဆရာကြီးအတိုင်းလိုက်လုတဲ့ဆိုတာသူကကြောက်လာကြအဲ့တော့ဦးနှဆရာကြီးပြောလို့ဟိုကိုမလုတ်ဘူးတဲ့လုတ်ခုလုတ်တယ်ဆိုတော့အဲ့တော့ကျွန်တော်အဓိကအကြံပေးချင်တဲ့ချက်လေးကကိုကူတိုင်းကိုယ့်ရဲ့စပါးနဲ့ကိုယ့်ရဲ့အခြေအနေဖြစ်ပါဘူးမှန်ပါကျွန်တော်ကအင်္ဂလိပ်စကားပြောတော့ authentic authentic ဟုတ်ကဲ့ခင်ဗျဟုတ်ပြောရတဲ့ကလုံးကိုယ့်ရဲ့အတန်တီတန်းကိုယ့်ရဲ့ကိုယ့်ပိုင်ဟန်ကိုယ့်ပိုင်ပေါ့အရင်ကြီးကြည့်ပါလေဟုတ်ကဲ့ဟုတ်လီလာပါမှန်ပါလေကိုယ့်ပိုင်ဟန်နဲ့တော့အဲ့ဒါကိုတော့ပြရတယ်ကြည့်ရပါလေမှန်ပါလေမှန်ပါလေမှန်ပါကိုယ့်ပိုင်ဟန်လေးအကုန်လုံးချုပ်တော့ရပါလားဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်ဘလို့ကြောက်တာမလို့ဒီမှာကျွန်တော်ပြောချင်တာကဒီကတော့ဖြစ်မှန်ပါလေမှန်ပါများများလို့အကြည့်ကြည့်လို့အကြည့်ကြည့်လို့ဖြစ်နေတာဖြစ်နေတာမှန်ပါလေအဲ့ဒီကျတော့လေးရရှိတယ်ကျွန်တော်ပါပြီးနေလို့ဆိုတော့လူနဲ့လူနဲ့မှာအောင်မြင်ချက်တွေဖြစ်ပြီးဖြစ်နေတခုရှိတယ်။ဥပမာကျွန်တော်စဉ်းစားကြည့်လူနဲ့လူနဲ့အောင်မြင်ခုတွေပေါ်ရမှာ။အစံဝဲအောင်နာပဲဖြစ်ဖြစ်အလုပ်တခုအောင်မြင်သွားတာလေ။မှန်ပါတယ်မှန်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့။အများကြီးကြည့်သွားတယ်။ဟုတ်ကဲ့။အဲ့ဒီအခြေအနေကိုကျွန်တော်ပြန်ကြည့်လို့ခေါ်လို့ရတယ်။အဲ့ဒီအခြေအနေကျွန်တော်မြင်ကြည့်မယ်။မှန်ပါတယ်မှန်ပါတယ်ဟုတ်ကဲ့။ဟုတ်ကဲ့။အခြေအနေအမြင်မျိုးလို့ရှိတယ်။အတော်တော်ကြောက်ခံနေတာ။ဟုတ်ကဲ့။ရန်ကောက်ပါလေဟုတ်ကဲ့ဟိုဆရာဟုတ်ကဲ့ဆရာနေကုန်းချုပ်လေးပါနော်နေကုန်းချုပ်ဆိုတော့အပိုင်း၃ပိုင်းပေါ့တူတူတုတ်တုတ်လေးနဲ့အော်နေကုန်းချုပ်ပါပြီနော်နေကုန်းချုပ်ပါပြီဆိုတော့ဟိုဖေးရတော့လေလူတိုင်းမှာရှိပါတယ်ဟိုဒါမဲ့လေဆရာတို့ဒီနိုင်ငံတော်တမန်ငံပြောတဲ့စကားလုံးတွေသဘောကျတယ်အဲဆိုတော့ freedom from fear ပေါ့နော်ကြောက်စိတ်မှလုကင်းအောင်ပေါ့လုကင်းရဆိုတော့လူတိုင်းကဆရာတို့လေဘာကြောင့်ကြာချုံလဲဘာကြောင့်မအောင်မြင်တယ်လဲအချိန်နေတိချောင်းမဟုတ်ပါဘူးဟိုကြောက်နေခြင်းကြောင့်ဖြစ်ပါတယ်မနာပြောရင်ကြောက်နေတယ်ဆိုတာလေဆရာတို့မြင်တာတော့ one side decision လို့ခေါ်တာပေါ့သူကတစ်ဖက်သက်တွေးခေါ်ခြင်းလို့ခေါ်တယ်အဲတစ်ဖက်သက်နဲ့တွေးလိုက်တယ်အရှင်နေပေါ်မှာလည်းမလုပ်ကြည့်ဘူးသေးဘူးအဲဟိုဗာတကယ်ဖြစ်လာမယ့်အရာကြီးလို့ကိုမသိသေးပဲနဲ့ကိုအတွေးလေးနဲ့ပေါင်ခတ်ပြီးတော့စဉ်းစားလိုက်တာအရင်ပိုကြောက်ဖို့ကောင်းတယ်ဆိုတော့ဆရာတော့ဟိုဗာပဲဖြစ်ဖြစ်မကြောက်ပါနဲ့ကြောက်ရင်တော့မှခုနကပြောနေပေါ့နော်ကြောက်တော့ညာနဲ့လုံရဲတာကိုတတိလို့ခေါ်ပါတယ်ဆိုတဲ့ခါကျတော့တတိရှိပါဒါကြောင့် fear ကိုဆရာကဗာနဲ့ဒီဘက်နောက်ပိုင်းဟိုဟိုတွန်းလှန်ကြလဲလို့ပြောရင်အရေးကြီးတာ belief ပေါ့ပုဂ္ဂိုလ်ယုံကြည်မှုလို့ခေါ်တဲ့စကားလုံးနဲ့တွန်းလှန်ကြတယ်ဆိုတော့ဒါကြောင့်ဆရာတော့ဟိုအမြဲတမ်းအားပေးလေးရှိတယ်ဆရာအမြဲတမ်း powerful ဖြစ်တဲ့စကားလုံးရှိပါတယ် believe I can do နော်ငါလုံနိုင်တယ်ဆိုတော့ believe ကိုအမြဲတမ်းထည့်ဟိုမှာဆရာမိတ်ဆွေတယောက်ဆိုရင် तू အရေးကြီးတဲ့ပုဂ္ဂိုလ်ကြီးတွေတွေ့တယ်ဥပမာ
Okay, government buy my PC, international investment, they mount down as she, pure like this, I'm a PC. To go to buy your lesson. Jimmy to video. Believe I can do. I love him. Uma, go on a phone, a video. I love him. And so, I don't use sailing at Dora, so these are the fear of low and low overcome love him. Believe I can do so. A power, the power Jesus. Don't say I say the bar, oh, the cuckoo pillar, and say I did say no, believe I can do. ဟာယုံနဲ့ငါလုတ်နိုင်တယ်အဲဆိုတော့အဲ့စိတ်လေးနဲ့လုတ်နိုင်တယ်ဆိုတော့ဆိုတော့ဒီမှာအခုဒီတော့ကိုဟိုကြည့်ရှုနေသူအားလုံးပါဆိုတော့ဟိုလူတိုင်းလူတိုင်းဆိုတော့အောင်မြင်နိုင်တယ်ခုဒီမှာဟိုထုတ်တက်နိုင်เนาะဆိုတော့နိုင်ငံမှာဟိုနိုင်ငံတကာလူတွေကိုဆရာတို့တစ်ခါကျရင်ဟိုရှမ်းလက်လှုပ်ထားတော့မဟုတ်ဘူးเนาะသူများတော့လုတ်နိုင်သိရင်ဆိုတော့လဲလူသားတွေလုတ်နိုင်အောင်ပါဒီစိတ်လေးတ
那你要记住阿布米加的东南风是什么事啊呀你要是买咖啡东西做给你现在给到阿的白所以在这里ကြိုကြပြီးရဲ့အတိအကျရယူအသုံးချပြီးတော့ confidence ရှိရှိနဲ့ presentation ကောင်းနေပြင်ဆင်နိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်ရှင်